အခြေအနေတွေပေါ်ပြီးပြင်းထန်လာတဲ့ဆ ्याम ချမ်းချမ်းနဲ့ဇွန်နီလာထဲတို့ရဲ့ပွဲအလုံးမဲမင်္ဂလာပါဘာမစ်နောင်ကနေကြိုဆိုလိုက်ပါတယ်အခုရက်ပိုင်းကပွဲတွေအများကြီးတဲမှာဆ ्याम ချမ်းချမ်းနဲ့ဇွန်နီလာထဲတို့ရဲ့ပွဲကလည်းထိတ်ဆုံးကနေပါဝင်ပါတယ်ဆ ्याम ချမ်းချမ်းနဲ့အွန်လိုင်းဆယ်လီဇွန်နီလာထဲတို့ကအခုမှပြဿနာဖြစ်ခဲ့တာမဟုတ်ဘဲလွန်ခဲ့တဲ့နှစ်နှစ်ခန့်ကတည်းကအပြန်လှန်ပြဿနာတွေတက်နေကြတာပါဇွန်နီလာထဲကဆ ्याम ချမ်းချမ်းနဲ့ပဲပြဿနာတက်ခဲ့တာမဟုတ်ဘဲဆယ်လီငွေပူးနဲ့စာရေးဆရာမရွှေမိုးတို့နဲ့လည်းပြဿနာဖြစ်ခဲ့ဘူးပါတယ်ငွေပူးနဲ့ဇွန်နီလာထဲတို့ပွဲတော်ကလည်းလူအများကငွေပူးဘက်ကနေရက်တည်ပြီးပြောပြခဲ့ကြပါတယ်ဆရာမချမ်းချမ်းနဲ့ဇွန်နီလာထဲပွဲကတော့လွန်ခဲ့တဲ့နှစ်နှစ်ကထက်ပိုပြီးပြင်းထန်လာခဲ့ပါပြီဆရာမချမ်းချမ်းကသူ့ရဲ့သိခါနဲ့နာမည်ကိုပါထည့်ပြောလာတဲ့ဇွန်နီလာထဲကိုသူတက်နေတဲ့အကြောင်းအထိပါတိုင်စာတွေပို့ခဲ့ပါတယ်အရိကနဲ့ပို့ဆိုးလာခဲ့ပြီးအခုဆိုရင်တရားစွဲဆိုတဲ့အဆင့်ထိကိုပါရောက်လာခဲ့ပါတယ်တောင်ကိုရီးယားနိုင်ငံမှာအချင်းချင်းတရားစွဲဆိုထားသူတွေကိုထပ်ပြီးတော့ပြဿနာမဖြစ်အောင်လို့တယောက်ရှိတဲ့နေရာကိုတယောက်ကမသွားဖို့အတွက်တားမြစ်ထားပါတယ်။ဒါပေမဲ့ဇွန်နီလာထဲကဆ ्याम ချမ်းချမ်းအလုံးလုံးနေတဲ့အကြောင်းအထိသွားရောက်ခဲ့ပြီးဆ ्याम ချမ်းချမ်းကိုသွားချောင်းနေခဲ့တယ်လို့တွေ့မြင်လိုက်ရသူတွေကပြောပါတယ်။ဇွန်နီလာထဲကလူတွေမြန်မာဆိုတာကြောင့်ပြန်ရနဲ့ပြန်လာခဲ့လိုက်ရကနေဆ ्याम ချမ်းချမ်းအလုံးလုံးတဲ့နေရာမှာဘန်ကက်ကြာချန်နေခဲ့ပါတယ်။ဘန်ကက်ပေါ်မှာရေးထားတဲ့နာမည်ကြောင့်ပဲဆ ्याम ချမ်းချမ်းရှိတဲ့နေရာကိုဇွန်နီလာထိတ်လာသွားခဲ့ကြောင်းသိသွားခဲ့ပြီးဘန်ကက်ကြာချန်ခဲ့ကြောင်းကိုဆ ्याम ချမ်းချမ်းကဓာတ်ပုံနဲ့တကွဖော်ပြခဲ့ပါတယ်ဇွန်နီလာထိတ်ကတော့ဆ ्याम ချမ်းချမ်းကိုသွားချောင်းတာမဟုတ်ပဲအခြားចောင်းသားတယောက်ရဲ့ចောင်းကိစ္စကြောင့်လာတာဖြစ်တယ်လို့ပြောလဲဖြေရှင်းထားပါတယ်ဆ ्याम ချမ်းချမ်းကတုံယုံပြဿနာတွေကိုစိတ်ညစ်ခံပြီးဖြေရှင်းတတ်သူမဟုတ်ပေမဲ့လည်းဒီတစ်ခါမှာတော့တရားစွဲတဲ့အထိပါဖြစ်လာခဲ့ရပါတယ်ဇွန်နီလာထိတ်ကတရားစွဲဆိုထားတဲ့ကိစ္စမှာသူနိုင်မယ်လို့တထစ်ချယုံကြည်နေပါတယ်ကိုရီးယားနိုင်ငံမှာနေထိုင်တဲ့သူတွေရဲ့ပြောစကားအရတော့ဇွန်နီလာထဲကအမှုရှုံးနိုင်ပြီးဆ ्याम ချမ်းချမ်းကိုငွေတွေရောရနိုင်တယ်လို့ခံမှန်းနေကြပါတယ်ဆ ्याम ချမ်းချမ်းကကိုရီးယားစာတွေကိုတင်ကြားပေးနေသလုံးဘဟုတုတ္တရတွေကိုလည်းမျှဝေပေးနေတဲ့သူပါသူရဲ့ follower တွေကတန်းတဲ့ချီရှိပြီးဆ ्याम ချမ်းချမ်းတို့မိသားစုကိုချစ်တာကြောင့်တကူးတကအားပေးနေကြတာဖြစ်ပါတယ်ဇွန်နီလာထဲကလည်းအားပေးသူများတဲ့ဆယ်လီတယောက်ဖြစ်ပါတယ်online ပေါ်ကလိန်ညာတွေကိုထိထိမိမိဖော်ထုတ်ပေးနေသူဖြစ်တာကြောင့်အလိန်ခံရမဲ့ဘေးကနေကင်းဝေးသူတွေလည်းရှိပါတယ်။ဒါပြင်အလှကုန်တွေကိုလည်းသုံးသိမသုံးသိပစ္စည်းတွေကိုခွဲခြားပေးတာကြောင့်မိန်းကလေးအများစုကလည်းဇွန်နီလာထဲကိုထောက်ခံအားပေးကြပါတယ်။အခုဖြစ်တဲ့ပြဿနာမှာတော့ဘသူကလုံမီဘသူကမှားနေတယ်လို့မပြောနိုင်ပေမဲ့လည်းတနေ့ထက်တနေ့ပြိုင်ဆိုင်မှုတွေကပြင်းထန်လာခဲ့ပါတယ်။ဇွန်နီလာထဲကဆ ्याम ချမ်းချမ်းရဲ့မျက်နှာဖုံးကိုဆွဲချပြမယ်လို့ကြုံဝါထားပြီးဘလို့နည်းရည်နဲ့တက်တည်ပြသွားမလဲဆိုတာကိုလည်းစောင့်ကြည့်နေကြပါတယ်။နှစ်ယောက်လုံးကလူသိများသူတွေဖြစ်ပြီးမြမလူမျိုးချင်းချင်းလည်းဖြစ်တာကြောင့်ချစ်ချစ်ခင်ခင်ရှိစေလိုကြောင်းအကြံပေးသူတွေလည်းရှိပါတယ်။ပြိတ္တကြီးရောဒီပြဿနာမှာဆ ्याम ချမ်းချမ်းကအမှုနိုင်သားမလား။ဇွန်နီလာထေဘက်ကအမှုနိုင်သားမလားဆိုတာခံမှန်းခဲ့ကြပါအောင်နော်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။